စာလံကျမ်းခန်းကြီး139အငယ်1မှ12အိုးထာဝရဖျားကိုတော်သည်အကျွန်ုပ်ကိုစစ်ကြော၍တည်တော်မူ၏အကျွန်ုပ်ထိုင်ခြင်းထခြင်းအရာတို့ကိုတည်တော်မူ၏အကျွန်ုပ်အကြံစီတို့ကိုအဝေးကပင်နားလည်တော်မူ၏ကျွန်ုပ်သွားသောလမ်းကို၎င်းအိယာကို၎င်းစစ်ဆေး၍အကျွန်ုပ်ကျင့်သောအကျင့်အလုံးစုံတို့ကိုကျွမ်းတော်မူ၏အကျွန်ုပ်သည်စကားတခွန်းကိုမျှမမွက်တော်လဲအိုထာဝရဖျားကိုရိုဒီအကျွင့်မဲ့တည်တော်မူ၏ကိုရိုဒီအကျွန်ုပ်ကိုပတ်လေဝိုင်းထား၍အကျွန်ုပ်ပေါ်မှာလက်တော်ကိုတင်တော်မူပြီးထို့သောသောညံသည်အံ့ဩပွေဖြစ်၍အကျွန်ုပ်မတတ်နိုင်ပါမြင့်မြတ်သည်ဖြစ်၍အကျွန်ုပ်မမိနိုင်ပါဝိညာဉ်တော်နှင့်လွတ်ချင်းအလို့ငှာအဘယ်ရက်သို့သွားနိုင်ပါမည်နည်းမျက်နာတော်နှင့်လွတ်ချင်းအလို့ငှာအဘယ်ရက်သို့ပြေးနိုင်ပါမည်နည်းကောင်းကင်သို့တက်လျင်ကိုရိုရှိတော်မူ၏မရဏနိုင်ငံ၌အိယာကိုခင်းလင်ကိုတော်ရှိတော်မူ၏။နာနဲ့အတောင်တို့ကိုယူ၍သမုတ်တရားဆွ၌နေလင်ထိုအရ၌ပင်ကိုတော်၏လက်သည်အကျွန်ုပ်ကိုပို့ဆောင်လျက်လက်ရလက်တော်သည်ကင်လျက်ရှိပါလိမ့်မည်။အကယ်၍မှောင်မိုက်သည်ငါ့ကိုဖုံးလွှမ်းမည်ဟုတဖန်ဆိုလျင်ညသည်လည်းအကျွန်ုပ်ပတ်ဝန်းကျင်၌အလင်းဖြစ်ပါလိမ့်မည်။အကယ်စင်စစ်မှောင်မိုက်သည်ရှိတော်၌အဘယ်အရာကိုမျှမဖုံးနိုင်ပါညာဒီနေကဲ့သို့လင်းပါ၏မောင်မိုက်သဘောနှင့်အလင်းသဘောသည်တူပါ၏အငယ်73မှ78ကိုရောဒီအကျွန်ုပ်ဤကြောက်ကပ်ကိုပင်ဖန်ဆင်း၍အမိဝန်းထဲမှအကျွန်ုပ်ကိုဖုံးအုပ်တော်မူပြီးအကျွန်ုပ်သည်ကြောက်မဲ့ဖွယ်သောလက္ခဏာထူးဆန်းသောလက္ခဏာတို့နှင့်ပြည့်စုံသည်ဖြစ်၍ကိုရောကိုချီးမွမ်းပါမည်ပြုပြင်တော်မူသောအမှုတို့သည်အံ့ဩပွေဖြစ်ကြောင်းကိုအကျွန်ုပ်ဤစိတ်ဝိညာဉ်သည်အမှန်သိပါ၏မထင်ရှားသောအရ၌အကျွန်ုပ်ကိုဖန်ဆင်း၍မြေကြီးအောက်အရ၌စိတ်ဆက်စွာပြုပြင်တော်မူသောအခါအကျွန်ုပ်၏ကိုယ်ခန္ဓာသည်ရှေ့တော်၌ထင်ရှားလျက်ရှိပါ၏မစုံလင်သေးသောအကျွန်ုပ်၏အလုံးထွေးကိုလည်းကိုယ်တော်သည်ကြည့်ရှု၍မြင်တော်မူပြီးထိုအရာတို့ကိုပြုပြင်၍တစုံတစ်ခုမျှမရှိမီကာလတွင်ကိုယ်တော်၏စီရင်၌အကုန်စင်မှတ်သားလျက်ရှိကြပါ၏အိုဖျားသခင်အကျွန်ုပ်၌ကိုရိအကြံစီတို့သည်အလွန်ထူးဆန်းကြပါ၏အလွန်များပြားကြပါ၏ထိုအကြံစီတော်တို့ကိုရစ်တွက်လင်သဲလုံးနှင့်အမျှမကတာ၍များကြပါ၏အကျွန်ုပ်သည်노သောအခါကိုရော၌အစဉ်ရှိပါ၏အငယ်19မှ24အိုဖျားသခင်ကိုရောသည်မတရားသောသူတို့ကိုကွပ်မျက်တော်မူပါစေသောလူအသက်ကိုတတ်တတ်သောသူတို့ငါထံမှဖယ်သွားကြထိုသူတို့သည်ကိုရောတစ်ဖက်၌မနာလိုသောစိတ်နှင့်ပြောဆို၍ကိုရော၏ရန်သူတို့သည်မတရားသဖြင့်ဝါကြွားကြပါ၏အိုထာဝရဖျားကိုရောကိုမုန်းသောသူတို့ကိုအကျွန်ုပ်မုန်းပါသည်မဟုတ်လောအာနာတော်ကိုဆန်သောသူတို့ကိုအကျွန်ုပ်ယွန်ရှာပါသည်မဟုတ်လောထိုသူတို့ကိုစိတ်နှလုံးအကျွင်းမဲ့မုန်းပါ၏ကိုရန်သူကဲ့သို့မှတ်ပါ၏အိုဖျားသခင်အကျွန်ုပ်ကိုစစ်ကြော၍ကျွန်ုပ်၏နှလုံးကိုသိမှတ်တော်မူပါစုံစမ်း၍စိတ်ထင်များကိုလည်းသိမှတ်တော်မူပါသို့သောလမ်းသို့အကျွန်ုပ်လိုက်သည်မလိုက်သည်ကိုကြည့်ရှု၍သာဝရလမ်းသေးသို့တွေးဆောင်တော်မူပါ